ဒီမှာကောင်းလေတွန်းတွန်းစစ်စစ်နေတဲ့ရေပြင်ကိုကြည့်ပြီးဘာတွင်များငိမ့်မောနေပါလေမင်းကိုကြည့်ရတာလောကကိုပြောမရလို့ဒေါပွားနေတဲ့ပုံပဲကျွန်တော်ကအတီးကိုကြိုက်လို့အပင်ကိုပြိုးတာတီးချိန်ကြမှာဗတိုင်းတီးနဲ့တိုးတယ်ဗျခုတော့ကျွန်တော်အဖြစ်ကလေစုပ်လဲစူးစားလဲယူနန်းလဲမူးမဲ့အဖြစ်မျိုးနဲ့တော့ကြုံနေရတာပေါ့ဗျာငါသာမဲ့နေရမှာဆိုရင်ကိုမြန်နိုးတဲ့အရာအတွက်တတိရှိရှိယူသွင်းပြလိုက်ပါကွာကျွန်တော်အရန်ချစ်တဲ့ကျွန်တော်ကောင်မလေးနဲ့ကျွန်တော်ကြားမှာအရန်ရက်ဆက်ကြမ်းကြုတ်တဲ့သူ့ကိုယ်တော်ရောကကြားထဲကနေဝင်ပြီးတော့တားနေတယ်ဗျာဒီမှာကောင်လေးကိုကချစ်ပေးတယ်လူကပြန်ချစ်တယ်တို့တာဝန်ကျေပြီပေါ့မင်းဘက်ကတာဝန်ကျေဖို့အနောက်ချက်တွေကိုရှင်းထုတ်ပြီမင်းသူ့ဒီကိုရောက်သွားမယ်ကွာခုလေးဆိုလိုချင်တဲ့အဓိပ္ပာယ်ကဒီကောင်လေးနဲ့ကျွန်တော်ရင်ဆိုင်ရမယ်လို့ပြောချင်တာဒီမှာကောင်လေးလူရယ်လို့ဖြစ်လိုက်ဒီခြေတော့ကဒူးထွက်ဖို့မဟုတ်ဆက်လျှောက်ဖို့အကုန်လုံးကောင်းတယ်။ပြန်အောင်ကြိုက်ပြီလား။ကဲနာနာနာနော်ပြီးမှပြန်ရမယ်လား။ကတော့နော်ကိုကြီး။ဟာရပါတော့ကွာ။ရပါတယ်ညီလေး။ကတ်တော့မလားကိုကြီး။ဟာ။တော့နေပြီ။ကဲရေးတော့ကြောင်း။ကဲဝင်ယူ။ပြန်ပေါ်။ဆက်ပေါ်လေ။ဒီပြီဟိုဘက်ရှင်းမယ်။ဘုခနာကွာလေကွာချွေးထက်တာနဲ့ဟိုနန်းစောနေတာပဲဟုတ်ပါကွာငုံညမင်းအောင်ဘယ်ချင်းကြီးကြီးမင်းခန္ဓာကွာမှွှင်းနေတာပဲကွာအော်အကိုတို့ရယ်လူများနဲ့လှုပ်လှုပ်နေရတာခန္ဓာကွာနန်းနေလို့ပဲအဆင်ပြေမလဲမှွှေးကြံနေမှရမှာပေါ့အေးငုံညမင်းဘာမှွှေးကြံနေတုံးလို့အဲ့လောက်တော့မှွှေးနေရတာဘုံကအာ